င်္ဂလာပါ follow and attainment ကနေတကယ်ချင်းတို့ကိုပြန်လေးကြိုးစိုးလိုက်ပါတယ်တကယ်ချင်းတို့ကိုဒီဗီဒီယိုမှာတောင်ကိုရီးယားနိုင်ငံမှာရာဇဝင်တွင်ခဲ့တဲ့ရဲဆက်ဆုံလူသက်သမားယူယောင်ချူရဲ့အကြောင်းပြောပြပေးသွားမှာဖြစ်လို့အဆုံးထိလေ့လာကြဖို့တိုက်တွန်းလိုပါတယ်ယူယောင်ချူကို1980 AB 78မှာငွေဖွာခဲ့ပါတယ်ယူယောင်ချူဟာခွင်းဆက်လူသက်သမားဖြစ်ကြောင်းနဲ့လူသားစားလူတော်ဦးဖြစ်ကြောင်းကိုယ်တိုင်ဝန်ခံခဲ့ပါတယ်များသောအားဖြင့်ပြည်တစားများနဲ့လူချမ်းသာတက်ကြီးရွယ်ဦးများဖြစ်ကြသောလူ22ဦးကိုတပ်ဖြတ်ခဲ့ပါတယ်ကိုယ်တိုင်ဝန်ခံခဲ့တော်လဲအမှုတစ်ခုကိုပလတ်လိုက်ရပြီးကြံမှု20ကိုပဲစိုးမျိုးဘောခရိုင်တရားရုံးကရုံးတင်စစ်ဆေးနိုင်ခဲ့ပါတယ်သူ၏တားကောင်များနဲ့မှ3ဦးကိုမိရှုတက်ပြီး17ဦးကိုအစိတ်စိအပိုင်ပိုင်ဖျက်တောက်လိဖျက်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီထဲကလူတချို့ရဲ့အသင်းနှလုံးများကိုလည်းစားတောက်ခဲ့တယ်လို့ဆိုပါတယ်2003စက်တင်ဘာနဲ့2004ဇူလိုင်ကြားမှာပြစ်မှုများကိုကျူးလွန်ခဲ့ခြင်းဖြစ်ပါတယ်ဂျူယောင်ချူဟာအဖမ်းခံရချိန်မှာတော့ရုံးမှတန်ကြားကင်မရာရှိနိုင်မိမတွေဟာမိမရှင်မဖြစ်တင်ကြောင်းနဲ့လူချမ်းသာတွေဟာသူတို့ဘာတွေလုပ်ခဲ့ကြောင်းသိဖို့လိုတဲ့ဆိုပြီးလူတက်ဖို့လှုံ့ဆော်ခဲ့ပါသေးတယ်။2003စက်တင်ဘာမှနိုဝင်ဘာအတွင်းလူချမ်းသာတက်ကြီးရွယ်ဦးများရဲ့အိမ်တွေကိုဖောက်ထွင်းဝင်ရောက်ပြီးတူနဲ့ထုရိုက်တက်ဖြတ်ခဲ့ပါတယ်။ကျူးလွန်တဲ့အခါတိုင်းဖောက်ထွင်းလူတက်မှုဖြစ်ဖန်တီးပြီးငွေများကိုယူဆောင်သွားခြင်းမလုပ်ခဲ့ပါဘူး။ဒါကြောင့်အမှုလိုက်တဲ့ရဲတွေကိုစဉ်စားရခတ်စီပြီးရှုပ်ထွေးစေခဲ့ပါတယ်။စုံစမ်းစစ်ဆေးမှုများအရှိန်မြင့်လာတဲ့အခါအနှိမ့်တဲ့မျိုးသမီးများကိုပြောင်းလဲပြစ်မှတ်ထားလာခဲ့ပါတယ်။2004မေလမှာစတင်ကပြည်ထစာမျိုးသမီးများကိုစိုးမျိုးနောက်ပိုင်းရှိသူ့ရဲ့နေအိမ်ကိုခေါ်ယူပျော်ပါပြီးရိုင်းနဲ့တပ်ဖြတ်ခဲ့ပါတယ်။တေဆုံးလူများဟာဘယ်သူဘဲဝါဖြစ်တယ်ဆိုတာကိုဖုံးကွယ်ဖို့အလောင်းများကိုအစိတ်စိအပိုင်ပိုင်ဖြတ်တောက်ခဲ့ပါတယ်။ယူရောင်ကျူဖန်ခံရပြီးမှဘုံဝံဘုရားကျောင်းနောက်ဖက်တောင်ကျောမှာအလောင်းဆက်တလောင်းကိုရဲတပ်ဖွဲ့ကဖော်ထုတ်တွေ့ရှိခဲ့ပါတယ်။တချို့မိန်းကလေးများကိုပြည်ထစာလို့အထင်မှားပြီးတပ်ဖြတ်ခဲ့တာတွေလည်းရှိပါတယ်။တိုင်ကြားထားခြင်းမရှိသောအခြားတပ်ခံရသူတွေကလည်းယူရောင်ကျူရဲ့လက်ချက်လို့ရဲတပ်ဖွဲ့ကယူဆခဲ့ပါတယ်။အဖမ်းခံရပြီးတလှကြမှာယူရောင်ကျူကမိမိတက်ခဲ့သောလူများ၏အသားကိုစားခဲ့ကြောင်းဝန်ခံခဲ့ပါတယ်။အနှိမ့်တွင်မိန်းကလေးများကိုလိုင်းလံတက်ပြတ်နေသောယူရောင်ချူအားအနှိမ့်ခန်းဝန်ထမ်းများနဲ့ဆိုင်ပိုင်ရှင်ကထောင်ကျောက်ဆင်ဖမ်းခဲ့ပြီးရဲလက်အပ်ခဲ့ခြင်းဖြစ်ပါတယ်။အချုပ်ကျနေစဉ်အတွင်းအတက်ရောဂါဖြစ်ရန်ဆောင်ကရဲများလက်မှထွက်ပြေးလွမြောက်ခဲ့ပါတယ်။သို့သော12နာရီကြာပြီးနောက်ပြန်လည်ဖမ်းဆီးရမိခဲ့ကြပါတယ်။ဖမ်းခံရပြီးနောက်ယူရောင်ချူရဲ့တိုက်ခန်းကိုဝင်ရောက်ရှာဖွေခဲ့ပြီးတွေ့ရှိရသောပစ္စည်းများကိုဆက်ဆက်ကြည့်ခဲ့ပါတယ်။ယူရောင်ချူဟာရုပ်ရှင်သားများကြည့်ပြီးလူသက်မှုကိုလည်းရုပ်ရှင်သားများတွေကအတိုင်းအကွက်ချစီစဉ်ခဲ့တယ်လို့ခန့်မှန်းရပါတယ်။1999 2009များကဘူဆန်မြို့၌လူချမ်းသာကိုဦးကတတ်ခဲ့သောဝန်းဆက်လူသက်သမားဂျုံထူယွန်းအားအကြတူယူခဲ့ကြောင်းယူရောင်ချူကနောက်ပိုင်းမှာဝန်ခံခဲ့ပါတယ်။ချမ်းသာသူများအားမကျေနပ်ရသည့်အကြောင်းမှာမိမိရဲ့ဆင်းရဲချုပ်တဲ့သောနေဘဝကြောင့်ဖြစ်တယ်လို့ဆိုပါတယ်။အိမ်ကြီးအိမ်ကောင်းနဲ့နေနိုင်တဲ့လူချမ်းသာများကိုမနာလိုစိတ်ဖြစ်ခဲ့တာဟာနေစဉ်ကလေးကဖြစ်တယ်လို့လည်းဆိုပါတယ်။အနှိမ့်တဲ့မိန်းကလေးများအားပြစ်မှတ်ထားရသည့်အကြောင်းမှာမိမိကိုထားရခဲ့သည့်ရည်စားဟောင်းသည်အနှိမ့်တဲ့မိန်းကလေးတူဖြစ်တာကြောင့်လို့ယူရောင်ချူကဝန်ခံခဲ့ပါတယ်။ယူရောင်ချူဟာလူသက်မှုများနဲ့ဆက်ဆက်မှုရှိကြောင်းလက်ဆုပ်လက်ကင်ပြနိုင်မဲ့တတ်တည်ထောက်ထားနည်းနည်းပဲရှိတယ်လို့ရဲတပ်ဖွဲ့ကလည်းဝန်ခံခဲ့ပါတယ်။ယူရောင်ချူဟာတရားရုံးမှာတရားရင်ဆိုင်တွေကတရားသူကြီးသုံးဦးကိုခုံအုပ်ခဲ့ပါသေးတယ်။တရားရုံးမှာဒါရောက်ကြားနာသူများကိုလည်းတိုက်ခိုက်ဖို့ကြိုးစားခဲ့ပါတယ်။ယူရောင်ချူဟာအချုပ်ထဲမှာမိမိကိုယ်ကိုတတ်သိဖို့အကြိမ်ကြိမ်ကြိုးစားခဲ့ပါတယ်။အစိုးရရှိနေများဟာယူရောင်ချူကိုပေးတံပေးဖို့တောင်းဆိုခဲ့ပါတယ်။ဒါကိုယူရောင်ချူကအင်မတန်ကျေးဇူးတင်ကြောင်းပြောခဲ့ပါတယ်။သူ့မူခင်ဟာတောင်ကိုရီးယားတနိုင်ငံလုံးသိရှိသွားပြီးယူရောင်ချူဟာပေးတံပေးဖို့ထောက်ခံသူများတိုးပွားလာပါတယ်။လူပေါင်း20ကိုတပ်ဖြတ်မှုဟာဒီနိုင်ငံမှာအရင်ကမဖြစ်ခဲ့ဘူးသေးတဲ့ပြင်းထန်ဆိုးရွားသောရာဇဝတ်မှုဖြစ်ကြောင်းသက်ဆိုင်ရာမိသားစုတွေနဲ့လူအတိုင်းအဝန်းတစ်ခုလုံးပေါ်ကြားရောက်ခဲ့တဲ့နာကျင်မှုတွေအတွက်ယူရောင်ချူဟာတေတံနဲ့ထိုက်တန်ကြောင်းစိုးမျိုးဘဝခရိုင်တရားရုံးကဆုံးဖြတ်ခဲ့တယ်ဆိုတာငွေချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်